조달란연경기사라이자야ဒီကစားနည်းလေးကတသားမမီးတွေကိုသူတို့ရဲ့အလေးအချင်းနဲ့အပြုတ်မှုတွေကိုဘယ်လိုနားလည်ရမလဲဆိုတာသင်ပေးမှာပါ။ကစားမဲ့သူတွေကို2ယောက်3ယောက်စီဖွဲ့ခိုင်းပြီးကစားနည်းကိုအစပြုရမှာပါ။အဖွဲ့တိုင်းမှာဂျိုသားလို့ပို့တယောက်ကိုရွေးပေးပါ။ကြံအဖွဲ့ဝင်တွေကဂျိုသားလေးကိုဒီကဘာပေါ်မှာဘယ်လိုနေထိုင်ရမလဲဆိုတာကိုသင်ပေးရမှာပါ။လူတွေအိမ်မှာလုံးလေးရှိသမျှတွေအားလုံးကိုတွေးဖို့ကလေးတွေကိုပြောပြပေးပါ။သူတို့စိတ်ကူတဲ့ကအတိုင်းလိုက်လို့ပို့ကူညီပေးပြီးတော့ဂျိုသားလေးကိုစကလုံးနဲ့အမူအရာတွေလောက်ပြပြီးတင်ပေးပါခဏကြာတဲ့အခါသူတို့အချင်းချင်းနေရာလဲပြီးဆက်ကစားခိုင်းပါဒီတစ်ခါမှာတော့ဂျိုသားလေးကိုကလေးတွေကြောင်းမှာလှုပ်လေးရှိတဲ့လှုပ်ရှားမှုတွေကိုတင်ပေးရမှာပါတကယ်လို့ဒီကစားနီးကအရန်ခတ်နေရင်အိမ်မှာကြောင်းမှာဆိုပြီးတတ်မှတ်ချက်မထားတော့ဘဲနဲ့ကလေးတွေစိတ်ထဲပေါ်လာသမျှလှုပ်ရှားမှုတွေပေါ်မှာပဲအာရုံထားခိုင်းပါတကယ်လို့ဒီကစားနီးကတိတ်လွယ်နေရင်ဂျိုသားလေးကအခြားသူတွေကိုဂျိုသားတယောက်လိုဘလို့ပြစ်မှုနေထိုင်ရမလဲဆိုတဲ့တင် जा မှုအစင်တစ်ခုအပိုထည့်ပေးပါဒီဂိမ်းကိုကစားနေတဲ့အချိန်မှာတတမမီတွေအလွန်တန်းတူညီမျှပါဝင်ကစားနိုင်အောင်လုပ်ပေးပါတတမမီတွေဟာတူညီတဲ့လှုပ်ရှားမှုတွေကိုလုပ်နိုင်ကြောင်းပြောပြနိုင်မဲ့အခွင့်အလမ်းတွေကိုလည်းရှားဖွေပါဂိမ်းကစားပြီးတဲ့အခါပြန်လည်ဆန်းစစ်ဖို့အတွက်ခဏနာပါကလေးတွေရဲ့အလေးအချင်းနဲ့အပြုတ်မှုတွေကိုပြောပြပေးပါဒါကတော့ဂျိုသားလမ်းညွန်ဂိမ်းကိုဘယ်လိုကစားရမလဲပဲဖြစ်ပါတယ်ပျော်ရွှင်ပါစေ